လာပါခင်ဗျာဒီဒီပတ်မှတ်မှတ်သားစကားများစီစဉ်မှာပြီးခဲ့တဲ့သတင်းပတ်အတွင်းသတင်းမီဒီယာတွေမှာပြောကြားခဲ့တဲ့စကားတွေတည်းဟာထူးခြားသတိထားမိတဲ့စကားတွေကိုပြန်ပြီးတော့ပြောပြခြင်းပါတယ်သတင်းမီဒီယာတွေအနေနဲ့မျက်မျက်တတရေးသားဖို့လိုပြီးလူကခွေးကိုကိုက်မှသတင်းမဟုတ်ပဲအန္တရာယ်ရှိတဲ့ခွေးကလူကိုကိုက်ရင်လည်းခွေးရဲ့အန္တရာယ်ကိုအများပြည်သူသိဖို့သတင်းရေးရမှာဖြစ်တဲ့အကြောင်းတက်မတော်သတင်းမှန်ပြန်ကြားရေးခွဲရဗိုလ်မှူးချုပ်စော်မင်းထွန်းကပြောကြားလိုက်ပါတယ်မလာ20နှစ်နေရပြုလုပ်တဲ့သတင်းစာရှင်းလင်းပွဲမှာဘုံမှုကျုပ်စော်မဲထွန်းကအခုလိုပြောလိုက်တာဖြစ်ပါတယ်။တရားမြတ်မြတ်တတရေးနိုင်ဖို့ပေါ့နော်။သတင်းကိုအမှန်ကိုအမှန်တိုင်းရေးနိုင်ဖို့ကျွန်တော်တိုက်တွန်းခဲ့တာရှိတယ်။အဲကြောင့်တရားမြတ်မြတ်တတရေးနိုင်ဖို့ဆိုတဲ့ဟာမှာသူကတော့မီဒီယာတွေကတော့မျိုးစုံပြောမှာပေါ့လေ။မျိုးစုံပြောကြကျွန်တော်တို့ခင်ဗျားတို့မီဒီယာလောကမှာခေစားနေတဲ့စကားလုံးတွေပဲကျွန်တော်ပြောမယ်။မီဒီယာလောကမှာကဟိုအစင်ဆက်ခေစားလာတာပေါ့။ခွေးကလူကိုကြိုက်တာတွေတင်းမဟုတ်လူကခွေးကိုကြိုက်တာတွေတင်းလို့ပြောတယ်ကောင်းပြီအဲ့ဒါဆိုရင်ခွေးကလူကိုကြိုက်တာတင်းမဟုတ်လူကခွေးကိုကြိုက်တာတင်းဆိုခင်ဗျားတို့ကနော်လူကနေပြီးခွေးကိုကြိုက်တဲ့ဟာကိုပဲတင်းလို့ပဲရေးကြတော့မှာလားခွေးကလူကိုကြိုက်တာတင်းတခါမှမလုပ်တော့ဘူးလားအဲ့တော့ကျွန်တော်တို့မှလည်းကျွန်တော်တို့တာဝန်ရှိတယ်လို့ခံယူရဲခွေးဒီဘလောက်ဆိုးရဲခွေးဖြစ်ကြောင်းဒီခွေးကဘလောက်အန္တရာယ်ရှိကြောင်းဒီခွေးဒီဘလို့ဖြစ်လာနိုင်တဲ့အကြောင်းကိုခင်ဗျားတို့ကျွန်တော်ပြောပြမယ်ဟုတ်ပြီနော်လူအတွက်ဘလို့အန္တရာယ်ရှိတဲ့အကြောင်းပြောပြပြောပြရင်ခမားတို့မှာဘာတာဝန်ရှိပြီဆိုတော့အဲ့ခွေးသည်တည်သူလူတို့ကိုအဲ့ခွေးသည်ယူနေတဲ့ခွေးဖြစ်ကြောင်းအဲ့ခွေးသည်အန္တရာယ်များတဲ့ခွေးဖြစ်ကြောင်းခမားတို့မှာတာဝန်ရှိတာလေရခိုင်တပ်တော် AA ကိုအကြမ်းဖက်အဖွဲ့နဲ့မတရားသိမ်းဖြင့်ခြေညာလိုက်တာဟာစစ်ပေါင်းကိုချက်လိုက်တာဖြစ်ပြီးမဆုံးနိုင်တဲ့စစ်ပွဲတွေဖြစ်လာစရာရှိတယ်လို့ရခိုင်မျိုးသားပါတီ AMP ကတည်သူလူတို့ကိုယ်စားလှယ်ဦးဖေးတန်းကပြောလိုက်ပါတယ်မလား24ရင်းကလွတ်တော်မှာသတင်းတော်တွေနဲ့တွေ့ဆုံရမှာဥဖေးတန်းကအခုလိုပြောရတာဖြစ်ပါတယ်အခုလိုထပ်ပြီးတော့ဟာလာစစ်မီးရှင်ကိုပြင်လိုက်တဲ့အခါမှာစစ်ပောင်းကပူကျဲပြီးတော့ဆွေးနွေးလေးလမ်းကြောင်းဟာပိတ်သွားတဲ့အတွက်နဲ့ကျွန်တော်တို့မှာဒါကကျွန်တော်တို့ဘက်ကတခိုင်ပြည်သူတွေအတွက်ပေါ့နော်တော်တော်ကိုစိုးရင်ကြောင်းကြစရာဖြစ်တယ်ဒါမဆုံးနိုင်တော့မပြီးနိုင်တော့တိုက်ပွဲတွေရှစ်ဆက်ပြီးတော့ဖြစ်ပေါ်လာမဲ့အလားအလာတွေကျွန်တော်တို့မြင်နေရတာပေါ့တိုးတက်တဲ့အမြင်ရှိတဲ့စစ်ဗိုလ်ချုပ်ကြီးတူကထိန်ချောင်ပြုပြင်သွားမှသာလေမြန်မာနိုင်ငံဟာစစ်မှန်တဲ့ဒီမိုကရေစီကိုရရှိမှာဖြစ်တယ်လို့ရှန်တိုင်းရသမျှဒီမိုကရေစီဖွဲ့ချုပ် SNLD ကလွှတ်တော်ကိုယ်စားလှယ်ဦးဆိုင်ထွန်းကြီးကပြောလိုက်ပါတယ်။မလ20ရက်နေ့ကလွှတ်တော်မှာဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးအစိုးရရှုံးနိမ့်ခဲ့ရတဲ့ပတ်သက်ပြီးသတင်းတောက်တွေနဲ့တွေ့ဆုံရမှာဦးဆိုင်ထွန်းကြီးကအခုလိုပြောလိုက်တာဖြစ်ပါတယ်။ဖိလစ်ပိုင်နိုင်ငံမှာဆိုလဲဒါတမရဒီဖီဒရမုစ်တို့ပါတို့ဒါသူတို့ကဒီအရာပဲစစ်ဆိုင်အရာပဲစစ်ပဲစစ်ဆိုင်ရေးကောင်းမွန်အောင်လုပ်ပြီးမှတိုင်းပြည်ကိုဒီမိုကရေစီအဲဒီမိုကရေစီတိုင်းပြည်ဖြစ်ထူထောင်ခဲ့ကြတော့ပါဒီလိုဖြစ်စဉ်တွေရှိတဲ့အခါကျတော့ကျွန်တော်တိုင်းပြည်လည်းတစ်ချိန်ကျရင်တိုးတက်တဲ့အမြင်ရှိတဲ့ဗိုလ်ချုပ်ကြီးတယောက်ကဒီလိုထိန်းချုပ်ပြီးမှဆောင်ရွက်တော့မယ်ဆိုရင်တော့ပုံဝင်နီးဆက်လာနိုင်တာပါအနာရပါတီရဲ့တပွဲတို့လှုပ်ရှားမှုကြောင့်တွတ်တော်တွင်က2008ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးဟာဘယ်သူမှအမျက်မထွက်ပဲအရှုံးနဲ့ရုပ်ပြက်ဆင်းပြက်ဖြစ်သွားရတယ်လို့ရခိုင်မျိုးသားပါတီ AMP ကပြည်သူ့တော်ကိုယ်စားလှယ်ဦးလာစောကပြောလိုက်ပါတယ်။မတ်လ20ရက်နေ့ကအခြေခံဥပဒေမဲခွဲပြီးဦးလာစောကသတင်းတော်တွေကိုအခုလိုပြောလိုက်တာဖြစ်ပါတယ်။အချင်းချင်းကြားထဲမှာ trust ဆိုတာ trust building ဆိုတာရှိတယ်။ trust building မရှိဘူးနဲ့ခင်ဗျားတို့ဆုတ်မလားမဆုတ်ဘူးလား။အဲ့ဆိုရခိုင်လားမေးမှာပေါ့။ဟာကိုယ်ပိုင်ပြောင်းခွင့်ပေးမလားမပေးဘူးလား။အဲ့လိုမျိုးပေါ့။အဲ့လိုမျိုးမေးလို့မရဘူးလေနိုင်ငံကြီးမှာ။နိုင်ငံကြီးမှာဆို democratic culture ရှိတယ်လေ။အဲ့ democratic culture ဘောင်နဲ့မတော်မယ်။အဲ့တော့ democratic culture ကိုကျွန်တော်လွတ်တော်တဲ့မှာမတည်ဆောက်နိုင်ဘူး။ဒါတက်တွေလက်တွေ့တက်တွေပဲ။ဒေါင်းဆောင်ဆိုတာကကိုကိုလိုချင်တဲ့ vision ကိုအကောင့်ထဲဖော်ဖို့အတွက်ကိုကဘာပေးရမလဲဘလို့ညှိရမလဲဘလို့ညှိဖို့အတွက်ဘလို့အဆင့်တွေသွားရမလဲ second line third line စသည်ဖြင့်လောမယ်ဒါကိုမရှိဘဲနဲ့မဟုတ်ဘဲနဲ့ဟာဒီဆိုင်ကြတော့ငါတို့တင်လိုက်ရအောင်လို့လိုက်အောင်ဆိုရဲအဲ့ဒါမျိုးတပွဲတို့ကတော့မရဘူးဥကကကျွန်တော်တပွဲတို့မြင်တယ်တပွဲတွေလှုပ်ရှားမှုပဲတပွဲတွေလှုပ်ရှားမှုကတလို့ရုပ်ပြဆင်းပဲရှုပ်မှာပဲအခုတော့ဖော်သားသားစကားများစီစဉ်ရအောင်လောက်ပါခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်မင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေခင်ဗျာ